မရတဲ့တစ်ဖက်နိုင်ငံကငါးဖက်နိုင်ငံသဘောကိုဝင်လက်နေပါပဲအချို့ရမြန်မာနာမည်တက်ထားပြီးတော့ဒီရဝင်မြန်မာငါးဖက်နေပါမြန်မာဘက်ကတရားဝင်၅ဖန်လေတွေကြတော့လက်နဲ့မပါအောင်သူတို့၅ခုလေတွေကြတော့လက်နဲ့ဆောင်ထားတတ်တယ်သူတို့တွေကမြန်မာလေတွေကိုတွေ့ပြီးဆိုတာနဲ့လက်နဲ့နဲ့ချင်းချောက်တယ်ပင်လယ်ဓားမြပုံစံနဲ့တစားကန်တွေပြန်ပြီးဆွဲတတ်တယ်အချို့၅ခုလေတွေကြတော့အုပ်စုဖွဲ့ပြီးတောင်းကြတယ်တို့စည်ရင်တွေကတော့အန္တရာယ်ပြုတ်တတ်တယ်ဒီမြန်မာလေငယ်လေးတွေဆိုလို့ရှိရင်သူတို့နဲ့တွေ့တာတော့သတင်းပြန်မပေးရတဲ့အထိကြောက်နေကြတာ